ပြည်ကရဲနိုဝင်ဘာလကမွန်ပြည်နယ်အတွင်းကိုဗစ်-19ပေါ့စတစ်လူနာသစ်ပေါင်း928ဦးအထိရှိခဲ့ကြောင်းကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပြီးအတူပြုလူနာ21ဦးထက်မနည်းတိဆုံးခဲ့ကြောင်းကိုဗစ်-19ရေကူးညီဆောင်ရွက်ပေးနေကြတဲ့ဘရိုက်ဒရေပေါ်လူမှုကူညီကေဇယ်အသင်းတွေထံကသိရပါတယ်။မွန်ပြည်နယ်အတွင်းကိုဗစ်-19တရား28ဦးပင်လယ်ပြုနယ်အတွင်းကိုဗစ်-19သုံးဆယ်ဦးတထ
ပါတယ်ဒီကနေ့ဒီနေ့ကတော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 ့ဒီနေ့ကတ
ဆက်လက်မြင့်တက်လာနိုင်ကြောင်းဆီယဝင်များကတုံ့သက်ထားကြပါသည်။၎င်းကဆက်လက်ပြီးကာကွယ်ဆေးထုံးတဲ့ထားသူတွေအနေနဲ့ကတော့အသက်အသေးပြောက်အင်မတန်နေပါသည်။ဒါပေမဲ့ကာကွယ်ဆေးအကျင့်အပြည့်ထိုးထားကြတဲ့ဆိုပေမဲ့လည်းပေါ်ဆလိုတော့မရပါဘူး။လူတွေကကာကွယ်ဆေးအကျင့်အပြည့်ထိုးထားတဲ့ဆိုပြီးတော့မမတက်ကြတော့ဘူး။လက်မဆေးကြတော့ဘူး။ဟန်ဂျယ်ရီမတုံးကြတော့ဘူး။လူစုလူဝေးတွေပြန်လုံလ